Hello, အားလုံးမင်္ဂလာပါ. United Shoe ကနေကြိုဆိုပါတယ်။ဆိုတော့ကျွန်တော်ဒီထဲမှာဆိုလို့ရှိရင်တော့ဒါမွန်ဒူဒီပိုဒီပိုကဖော်ပြလာတဲ့နောက်ခံကစားမှာဖြစ်တဲ့ဒီဂိုဒါလုံးနဲ့ပတ်သက်တဲ့အကြောင်းအရာကိုကျွန်တော်ပြောသွားခြင်းနဲ့ဆိုတော့ဒါကတော့ခုနကပြောလိုပဲကျွန်တော်တို့ဒါစပိန်သတင်းစာတစ်စောင်ဖြစ်တဲ့မွန်ဒူဒီပိုဒီပိုကဖော်ပြထားတာပေါ့။ဘာပြောလဲဆိုတဲ့အခါကျတော့ Barcelona အသင်းရဲ့ဘက်ကတော့ ကန်လန်ဘူအတွက်လက်ရှိလိုဒီမှာမျောလင့်ထားတယ်ပေါ့ဘာစီလိုနာအသင်းရဲ့ဘက်ကတော့လောလောဆယ်အမှာဆိုလို့ရှိရင်ဒါကစားမဖြစ်သူနဲ့ပတ်သက်တဲ့ ဒါပြောပြောလဲဆိုတော့ကင်းတောက်ဒီအနေနဲ့ဖြစ်ချင်တယ်လို့မဖြစ်ခဲ့ဘူးပေါ့ဆိုတော့ပြောချင်တာကဘာစီလိုနာအသင်းရဲ့ဘက်ကဒီကိုဒါလုံးနဲ့ပတ်သက်ပြီးတော့သူတို့ခေါ်ဖို့အတွက်လက်ရှိလိုတဲ့မှာစိတ်ပိုင်းဖြတ်ထားတယ်။လောလောဆယ်အပြောင်းအရွှေ့တွေမတိုင်ခင်မှာဒါလုံးနဲ့ပတ်သက်တဲ့အချက်လက်တွေကိုသူတို့စုစည်းခြင်းနေပေါ့နော်။ဆိုတော့ဒီအသင်းရဲ့ဘက်ကဒီဒီကိုဒါလုံးနဲ့ပတ
ဒီကိုဒါတော့ဟာယူနိုက်တက်နဲ့ဆာယုတ်တရံကုံသုံးတော့မယ်အရင်ကျွန်တော်တို့ချုပ်ဆိုထားတဲ့ဆာယုတ်တရံမှာပါတယ်ဘောနော်ဒါဒီပြီးဆန္ဒရှိလို့ရှိရင်အသင်းဘက်ကတနစ်တရံ2ကွင်းဆိုတဲ့အရာကိုပဲကျွန်တော်တို့ကထပ်ပြီးတော့2မှာအဲ့ဒီနောက်ပါဆက်ဖြစ်မလဲကျွန်တော်မသိဘူးကြည့်ရတာတော့ကျွန်တော်အမြင်ကဒီနီးပြားဖြစ်တဲ့ဒီ အဲ့တဒမ်မတူပဲနဲ့နော်တဒမ်မတူစာချုပ်အသစ်မပြီးပဲနဲ့ဒါလုတ်တယ်ဆိုတာကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှင် Maybe Blau Pay Yaya Didam La Didani a Yangoma Tiny Ame to do Bama Mulinjamashi may to do a Yangongani Tala Bido Lua Darigo a Dimboma provide Lupin Maname to do Garo Wamisaga go a yesu mido general a show can be do Yaunaga a Kong Lutine. General Dixama Bidu go Christe Bellis Garni Bido General Boundangas and Wegeare Leshi Maro Bama a Simabu but da and not near da Bribono the now can Gazama de Outsuded where do Loma defend me yares we made the song Gazama de Outwed Lua dead not icy like Papa Bumuriko to Malone. I'm go. So they got your Wamizaga go a dima to the men Nibia Pede Eritanga, Shishama to Niayadia, Jam Yu, Tajan Toro, Talo Surare, Wamizaga go Yaucha, Sijinabon, Elodema, Talo, Garo, Pajam Yambono, a dinta on Shudibaga, Sajo, a dim a bead literature on Madibu, the Gelu Bono, a dimaga trendum to a Nedo Tony Lau Shiri at the Dandi, which know what to dinner, Elodema, Talo Maga, Yichinishi, Jerome, Mimidavia, Paramla, or the Noda Pieden Body Maslow Shinebe. တိုက်စစ်လိုက်ပါမူဒီမှာဆိုလို့ရှိရင်လည်းနောက်ပိုင်းနေမှာဖိဖိချင်းလေးတိကျလာတယ်ခန်းစစ်သူအရင်ကအားနေပါဆိုတော့ခန်းစစ်မှာလည်း 1v1 တူးတက်လာတာကြီးကျွန်တော်အများကြီးတွေ့ရတယ်ပေါ့ဆိုတော့ကျွန်တော်တို့ဒါလို့ကိုအတက်ကလည်းအရင်ငယ်သေးတာဖြစ်တဲ့အတွက်လက်မလို့စီခြင်းဘောနော်ဒါပေမဲ့မန်ချက်စတာယူနိုက်တက်ရဲ့ဘက်ကတော့ဒီကိုဒါလုံးနဲ့ပတ်သက်လို့လောတဲ့မှာဆိုလို့ရှင်စာချုပ်တက်တန်အသစ်ပေးမှာမဟုတ်ဘဲနဲ့အရင်ကျွန်တော်တို့တက်တန်တူးထားတဲ့အရင်စာချုပ်ခေါ်ထားတဲ့စာချုပ်ထဲမှာပါတယ်နောက်ထပ်တနှစ်တက်တန်တူးခွင့်
Sabido, some jibu, jiwe tarala, dahamati jau pirine, lodema, pasi, ebaga, lujan, the gamelusin, tro, yinidima, talon, and better than dinsapi, lumube. The dialogue of co-save with our dining, amyaue, not blushing, jerubare, AC Milan, no, Napoli, blushing, throw the rumors, rushing, Jose Mourinho, the illusion about the Zama Pitu, not blushing, lessima, pasilunabo, pasi ebaga, the talon, and better luninica, sudru, druri. The Lila and Nambu to Abono, the Kind of the Bari, but look targeted to the Nitari Guchinojin, Pasi Ebaga, Tekego, Talon, and Patabio, Lujinina. Hachinogaro, a thing of Lumu, Sabirobono, the Simon Domimiti, Udo, Tananimaro, a Gelu, right back the Dia Kome, Surushin, Dama, the Wamisaga, Gulelu, Birobono, Saturaga, Kaune, Melutine,
ဒါလို့ကိုလည်းလို့တာကတော့အတင်းအတွက်အများကြီးနစ်နာလေးမယ်လို့ထင်တယ်ပေါ့နော်တကယ်ကျွန်တော်လည်းလို့ဒီမှာတူးတက်နေတဲ့ကစားမတယောက်လည်းဖြစ်တဲ့အည်သွေးလေးတွေရှိတယ်တန်ဟာကလည်းဒီအည်သွေးတွေကိုဆုပ်ထုတ်ယူနိုင်စွမ်းရှိတယ်ဆိုတော့ဒီကစားမလေးကိုကျွန်တော်လက်မလို့စီခြင်းပေါ့ဒါပေမဲ့အတင်းအမကရိုက်ဘက်တယောက်ကခေါ်ကိုခေါ်မရမယ်။ ဒါလို့နေရင်ကျွန်တော်တို့ကဝေါ့ကလက်အစစ်မဟုတ်သေးဘူးပေါ့နော်ဆိုတော့ဘာဖြစ်ဖြစ်အတင်းအမကဘလူးမျိုးစီမံလာမလဲကျွန်တော်တို့ကြည့်ရပါမယ်လို့ဒီမှာဒါကတော့ဘာစီရိုနာအတင်းအမကနောက်ခံကစားမဖြစ်တဲ့ဒီကိုဒါလို့ကိုခေါ်ဖို့အတွက်ကြိုးပမ်းလာတယ်ဆိုကြိုးပမ်းဖို့ပြင်ဆင်ထားတယ်ဆိုတဲ့အနေထားပါလာမယ့်ဇန်နဝါရီအပြောင်းအရွှေ့မှာနွေရာသီအပြောင်းအရွှေ့မှာဘလူးမျိုးအကြောင်းအရာတွေ